အခုထိုးလိုက်နဲ့နောက်ဆုံးပွင့်ရောက်ပြီနော်နောက်ဆုံးပွင့်ဆိုလို့ရှင်လည်းလိုပဲဟိုဒီမှာဖမီတိုင်ရှိ6ခုရှိတယ်တိုင်ရှိ6ခုပုံတိုင်ရှိတိုင်တစ်ချမ်းနဲ့တိုင်ရှိ6ခုထိုးမယ်ခုထိုးပြီးသွားလို့ရှိရင်ဒီမှာဖုံမီတစ်ချက်ချထားတဲ့နေရာမှာတိုင်ရှိတစ်တိုင်းထိုးမယ်ပြီးသွားလို့ရှိရင်ဟောဒီချိတ်ထားတဲ့နေရာပေါ့နော်မှတ်ချိတ်ထားတဲ့နေရာမှာတိုင်ရှိ2တိုင်းထိုးပြီးတော့အစားတက်ပါမယ်ဒီနေရာလေးကိုပဲတိုင်ရှိတစ်တိုင်းတိုင်ရှိ2တိုင်းနော်အဲဆိုရင်ဒီတန်းလေးပြီးပြီအဲဆိုရင်ပန်းပွင့်ရဲ့နောက်ထပ်တစ်ချမ်းနော်ဒီမှာ row 15ကိုသွားဖို့အတွက်ဆိုရင်ဖုမီ3ချက်တက်မယ်ပြီးတော့ရင်ဖုမီတစ်ချက်ချတိုင်ရှိတစ်တိုင်းတို့ဒီတနေရာထဲမှာပဲနော်အခုတက်ခဲ့တဲ့တိုင်ရှိရဲ့ထိတ်ကနေပဲဖုမီ3ချက်ထိုးမကြိုက်ခင်မှာလိုက်မယ်ပြီးရင်ဖုမီတစ်ချက်ချတိုင်ရှိတဲ့တိုင်ကိုဒီထိတ်မှာပဲနော်ဒီပေါ်မှာပဲခုနကဖုံးလေး3ချက်တက်တဲ့အပေါက်ကနေပဲသူဒီလိုလေးဖြစ်မှာပြီးသွားလို့ရှိရင်သူကဖုံးမီတစ်ချက်ချတိုင်ရှိတဲ့တိုင်ဖုံးမီတစ်ချက်ချတိုင်ရှိတိုင်နဲ့တစ်ပေါက်စီချပြီးတော့ထိုးသွားပါမယ်နော်ဟောဒီထိတ်ဆုံးရောက်တဲ့အထိနော်ဖုံးမီတစ်ချက်ချတိုင်ရှိတဲ့တိုင်တစ်ပေါက်စီချမယ်ဆိုတော့ဒီကိုချဒီမှာတိုင်ရှိတဲ့တိုင်ထိုးဖုံးမီတစ်ချက်ချတိုင်ချဒီမှာတိုင်ရှိတဲ့တိုင်ထိုးဖုံးမီတစ်ချက်ထိုးတိုင်ရှိတဲ့တိုင်ထိုးဖုံးမီတစ်ချက်ချတိုင်ရှိတဲ့တိုင်တစ်ပေါက်ကျော်ဒီမှာထိုးနော်အဲဆိုလို့ရှိရင်ဒီဘက်ပန်းပွင့်အတွက်နော်တစ်ပေါက်တစ်ချက်နဲ့ဒီလိုလေးပြီးသွားပြီနော်အဲဆိုရင်နောက်ထပ်တစ်ပွင့်လာဖို့အတွက်ဒီမှာနောက်ထပ်တစ်ပွင့်လည်းအတူတူပဲနော်နောက်တစ်ပွင့်လိုပဲဒီထိတ်ဆုံးတိုင်ရှိထိတ်ကိုတိုင်ရှိတဲ့တိုင်းထိုးဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချနဲ့အဲ့လိုထိုးသွားမယ်တိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချဟောဒီထိတ်ဆုံးကိုရောက်ရင်တော့အောက်မှာမချတော့ပဲနဲ့အပေါ်မှာဖုံမီ2ချက်ချပြီးတော့ဒီလိုလေးပြီးပုံလေးထိုးမယ်နော်ပြီးကျင်တာတော့ဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းနဲ့ပဲဆုံးလေးထိုးပါမယ်နော်အဲ့ဆိုတော့အခုဒီပေါ်မှာအောင်ဆုံးဒီတိုင်ရှိရဲ့ထိတ်ကနေတိုင်ရှိတဲ့တိုင်းစားပြီးတော့ဆွဲမယ်တိုင်ရှိတဲ့တိုင်းနော်ပြီးဖုံမီတစ်ချက်ချပြပေါက်ကျော်တိုင်ရှိတဲ့တိုင်းတိုင်ဖုံမီတစ်ချက်ချတပေါက်ကျော်တိုင်ရှိတဲ့တိုင်းနော်ဘယ်လိုနော်ဖုံမီတစ်ချက်ချတပေါက်ကျော်တိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချတပေါက်ကျော်တိုင်ရှိတဲ့တိုင်အဲဆိုရင်ထိတ်ကိုရောက်သွားပြီနော်ထိတ်ကိုရောက်ပါဘယ်လိုသိမလဲဆိုရင်တိုင်ရှိ9လိုင်းဆွဲပြီးတဲ့အချိန်မှာထိတ်ကိုရောက်သွားတယ်နော်တိုင်ရှိ9လိုင်းဆွဲပြီးပြီဆိုတာ ਨੇ ဘာလို့လဲဆိုဖုံမီ2ချက်ထိုးမယ်ပြီးရင်အောက်မှာတစ်ပေါက်မကျော်တော့ဘူးနော်တစ်ပေါက်မကျော်တော့ပဲအဲ့ဒီနေရာမှာပဲတိုင်ရှိတဲ့တိုင်ထပ်ပြီးတော့ဆွဲမယ်နော်6ခုမြောက်နဲ့9ခုမြောက်နဲ့6ခုမြောက်တိုင်ရှိနဲ့9ခုမြောက်တိုင်ရှိရဲ့ကြားထဲမှာဖုံမီ2ချက်ချပါတယ်အောက်မှာတော့ဖုံမီမချဘူးเนาะအောက်မှာတော့တစ်ပေါက်မှမချပဲねနှစ်ခုကဲရဲ့ဒီလိုပြီးပုံလေးထိုးမယ်ထိုးပြီးသွားရင်ဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းဆွဲဒါတစ်ပေါက်ချမယ်เนาะတိုင်ရှိတဲ့တိုင်းဆွဲเนาะတစ်ပေါက်ချထားတယ်ဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းတစ်ပေါက်ကျော်တိုင်ရှိဖုံမီတစ်ချက်ချတစ်ပေါက်ကျော်ပြီးတိုင်ရှိတဲ့တိုင်းဖုံမီတစ်ချက်ချတစ်ပေါက်ကျော်ပြီးတိုင်ရှိတဲ့တိုင်းเนาะအဲဆိုဒီမှာဆုံးသက်သွားမယ်ဆိုရင်ဒီလိုပုံရပြီเนาะအဲဆိုတစ်ပွင့်ပြီးသွားရင်နောက်တစ်ပွင့်ကိုလည်းပဲဒီမှာအောက်ဆုံးကနေစပြီးတော့တိုင်ရှိတဲ့တိုင်းနဲ့စမယ်ဖုံမီတစ်ချက်ချမယ်ဆက်ပြီးဖုံမီတစ်ချက်ချတိုင်ရှိတဲ့တိုင်းထိုးရမယ်တိုင်ရှိ9တိုင်မြောက်ထိုးပြီးတဲ့အချိန်မှာ1 2 3 4 5တိုင်မြောက်ထိုးပြီးတဲ့အချိန်မှာ1 2 3 4 4တိုင်မြောက်ထိုးပြီးတဲ့အချိန်မှာဒီတော့9တိုင်မပြီးနိုင်ဘူးเนาะမှားသွားတယ် sorry ပါတိုင်ရှိ1 2 3 4တိုင်
4တိုင်းထိုးပြီးရဲ့အချိန်မှာ5တိုင်းမြောက်တိုင်းရှိရာတိုင်းရှိနဲ့6တိုင်းမြောက်တိုင်းရှိရဲ့ကြာမှာဖုန်မီ2ချက်ချမယ်အောက်မှာတိုင်းရှိဖုန်မီမချဘဲနဲ့ဒီပုံစံလေးထိုးသွားမယ်ပြီးရင်ဖုန်မီတစ်ခုတိုင်းရှိဖုန်မီတစ်ခုချတိုင်းရှိဖုန်မီတစ်ခုချတိုင်းရှိနဲ့နောက်ထပ်တိုင်းရှိ4တိုင်းပဲထိုးရမယ်ဒီဘက်မှာတိုင်းရှိ4တိုင်းဒီဘက်မှာတိုင်းရှိ4တိုင်းအလယ်မှာ V stick တိုင်းရှိ V stick တစ်ခုเนาะအဲ့လိုပဲမှတ်ထားလိုက်ပါเนาะအားကြောင့်အခုဒီမှာတိုင်းရှိတဲ့တိုင်းပြီးဖုန်မီတစ်ချက်ချတပေါက်ကျော်တိုင်းရှိနောက်တော့ဒါဆိုတိုင်းရှိနှစ်เนาะပြီးရင်ဖုန်မီတစ်ခုချနောက်တော့တိုင်းရှိ3ဖုန်မီတစ်ခုချတိုင်းရှိ4ပြီးပါရင်ဖုန်မီတစ်ခုချဟုတ်တိုင်းရှိ9ကိုရောက်ပြီတိုင်းရှိ9ကိုရောက်တဲ့အချိန်မှာဖုန်မီ2ချက်ချလိုက်မယ်ပြီးရင်အောက်မှာပေါင်းမကြော်တော့ပဲနဲ့ကဲ့ရဲ့အပေါင်းမှာပဲတိုင်းရှိဒါ V stick ပေါ့နော်အဲဆိုဒီမှာ1 2 3 4တိုင်းရှိ4တိုင်း V stick တစ်ခုပြီးရင်ဖုန်မီတစ်ချက်ချဒီဘက်မှာလည်းပုံမှန်တိုင်းမှာတစ်ချက်ချတိုင်းရှိတဲ့တိုင်းဖုန်မီတစ်ချက်ချတိုင်းရှိတဲ့တိုင်းဖုန်မီတစ်ချက်ချတိုင်းရှိတဲ့တိုင်းဖုန်မီတစ်ချက်ချတိုင်းရှိတဲ့တိုင်းနော်အဲ့တိုင်းနောက်ထပ်တစ်ပွင့်ပြီးပြီနော်အဲ့ဆိုအဲ့တိုင်းလေးပဲဆက်ပြီးတော့ဆုံးဖြတ်ထိုးတာပေးပါ